ဒီနေ့ဗီဒီယိုမှာတော့ Capcut မှာပါတဲ့ font တွေအပြင်နောက်တဲ့ font တွေကိုဘယ်လိုမျိုးထည့်ထည့်ရလဲဆိုတာကိုပြပြပေးသွားမှာပါစိတ်ဝင်စားရဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါ Okay အဲ့တော့ကျွန်တော် Capcut app ကိုဖွင့်မယ် new project ကနေပြီးတော့ကျွန်တော် stop video ယူလိုက်မယ် stop video လေးကကျွန်တော်တို့ဒီ white background တစ်ခုကိုယူလိုက်ပါမယ်အဲ့ဒါကိုနှိပ်မယ် Okay ကျွန်တော်စာရေးဖို့အတွက်ဒီမှာ tab ဆိုတာလေးကိုနှိပ်လိုက်မယ်ဒီက add tab ကိုနှိပ်မယ်ကျွန်တော် channel နာမည်လေးပဲရေးလိုက်မယ်နော်ဒီမှာဘာလို့မပေါ်လဲဆိုတာကသူကနောက်က background နဲ့အဖြူကျွန်တော် side ထားတဲ့အဖြူဖြစ်နေလို့အဲ့ဒါကိုဘယ်လိုပြန်ပြောင်းအောင်မလဲဆိုရင်ကျွန်တော် style မှာကျွန်တော်အကြောင်းလေးပြန်ပြောင်းလို့ရတယ်ဒါဆိုရင်ကျွန်တော်အကြောင်းလေးပြန်ပြောင်းလို့ရတယ် Okay ဒီအားထားလိုက်မယ်နော်ဒီက font လေးမှာလည်းဒီမှာ font လေးတွေအများကြီးရှိတယ်သူ့မှာပါပြီးသား font တွေလည်းတော်တော်များရပါတော့ဒါသူ့မှာပါပြီးသား font လေးဒီမှာ Japan font လေးဒီမှာ Korean Chinese Russia အများကြီးရှိတယ်ဗောနော်အဲ့ဒီ font တွေပါပြီးသား font တွေကိုအားမရလို့နောက်ထပ်ထည့်ခြင်းလဲဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြပြပေးမယ် Okay font တွေ download အတွက်ကျွန်တော်ဒီ application ကိုပြန်ထွက်လိုက်ပါကျွန်တော်ဖုန်းရဲ့ browser တစ်ခုခုကိုဖွင့်ပါကျွန်တော်တော့ဒီ Chrome browser ကိုသုံးပါတယ်ဒီ Chrome ရဲ့ Google မှာ font space လို့ရတယ်ပါပြီးဒီအပေါ်ဆုံးက fontspace.com ဆိုတဲ့ link နဲ့ဝင်နေပါဒီမှာ font တွေအများကြီးရှိပါတယ်အဲ့ဒီကကိုကြိုက်တဲ့ font ကိုရွေးပြီးတော့ download ချပါ Okay ဒါလေးတစ်ခု download ဆွဲပြမယ် download ဆွဲဖို့အတွက်ဒီ font လေးကိုနှိပ်လိုက်ပါနှိပ်ပြီးပေါ်နေတဲ့ဆွဲတင်လိုက်ရင်ဒီမှာအစလေး30ရှိတယ်အဲ့ကောင်နှိပ်လိုက်ရင်ဒီမှာ download file ဆိုတာရှိတယ်အဲ့ကောင်လေးကိုရှင်းနှိပ်လိုက် Okay ဒါဆိုရင်ဒီ font ကို download ဆွဲပြီးပါပြီမဟုတ်ဘူးကိုကဒီရုပ်ရှင်တွေက font တွေလိုချင်တယ်ကိုစိတ်ကြိုက်နာမည်နဲ့ရှာချင်တယ်ဆိုရင်ကျွန်တော်ဒီပေါ်မှာ search bar ရှိပါတယ်အဲ့ဒီမှာကျွန်တော်တို့နာမည်ကြီး series တစ်ခုရဲ့ font ဖြစ်တဲ့ Game of Squid ရဲ့ font ကိုကျွန်တော် download ဆွဲပြပါမယ် Game of Squid Game of Squid ကြိုက်တာရေးနေပါနော် Okay ဒီမှာဒါ Squid Game logo ရဲ့ font ဖြစ်ပါတယ်ကျွန်တော် font လေးကိုနှိပ်လိုက်မယ်ပြီးခုနအတိုင်းပဲဒီကအစလေး30နှိပ်ပြီးတော့ကျွန်တော် download ချလိုက်ပါအဲ့လိုပဲကျွန်တော်တို့ဒီရုပ်ရှင် logo တွေရဲ့ font ကို down ကျင်နေဆိုရင်ကျွန်တော်တို့ရုပ်ရှင်ဒီနာမည်ရိုက်ပြီးတော့ရှာလို့ရတယ်။ Harry Potter font လို့ကျင်နေဆိုရင် Harry Potter ပါနော်။ Okay ဒါဆိုရင် Harry Potter font ပါခုနလိုပဲကျွန်တော်နှိပ်လိုက်ကျွန်တော်မှ download ဆွဲလိုက်ပါမယ်။ကိုယ့်ကိုလည်းရှောက်ရှာပြီးတော့ download ရရပါနော်။ကိုကြိုက်တဲ့ font တွေ့တယ်ဆိုရင်နာမည်လေးမှတ်ထားပြီးဒီမှာလာရှာပြီး download ရတယ်။ Okay ကျွန်တော်တို့ down ပြီးပြီဆိုရင်ဘယ်လိုမျိုးကျွန်တော် install လုပ်မယ်ဆိုတော့ Capcut app ထဲကိုပြန်ဝင်မယ်ဒီမှာအပေါင်းလေးရှိတယ်ကျွန်တော် font ကိုရွေးထားလိုက်ပါနော်ဒီ style တို့ဘာလို့ပဲပြောင်းထားရင်တော့ရမှာမဟုတ်ဒီဘက် font ကိုပြောင်းထားလိုက်ဒီမှာအပေါင်းလေးရှိတယ်ဒီက upload file ဆိုတာကိုနှိပ်လိုက်ပါဒါခုနကျွန်တော်တို့ download တဲ့ font 3ခုပေါ့နော်တကယ်လို့ရှာမတွေ့ဘူးဆိုရင်ဒီဘက်က download ဆိုတဲ့ file ထဲမှာရှိပါတယ်3ခုပေါ့နော်အဲ့3ခုလုံးကျွန်တော်တို့ထည့်မယ်အရင်ဆုံးကျွန်တော် Game of Squid ကိုနှိပ်မယ် Okay နောက်တစ်ခုဒီ upload file နောက်တစ်ခုတော့ Harry Potter font Okay ကျွန်တော်တို့ဒီမှာခုနကျွန်တော် down ထားတဲ့ font 3ခုဒီမှာရောက်နေပါပြီဒါဆို Harry Potter font ဒါကျွန်တော်ခုန down ပြတဲ့ font ဒါ Game of Squid font သူကအနီလေးပြောင်းကြည့်မယ်ပေါ့နော်ဒီ style နဲ့ဝင်ပြီးတော့ဒီအနီလေးပြောင်းကြည့်လိုက်မယ်ဒီ stone ကိုကျွန်တော်အဖြူပဲထားပြီ Okay ဒါဆိုရင် Squid Game ရဲ့ font လေးကိုကျွန်တော်ရပြီပေါ့နော် Okay ဒီဘက်မှာ effect တွေရှိတယ်ကျွန်တော်ဒီဘက်မှာ animation တွေလုပ်လို့ရတယ်ဒါလေးကတော့ကျွန်တော်အရင်ဗီဒီယိုတွေမှာကျွန်တော်ထည့်ပြောခဲ့ပြီးသားဖြစ်တဲ့အတွက်ဒါလေးရောကိုယ့်ကိုတစ်ချက်စမ်းကြည့်လိုက်ပါနော် Okay အဲ့ဒါဆိုကျွန်တော်ကိုမေးနေကြမေးခွန်းတွေမြန်မာ font ဘယ်လိုမလုပ်ရပါမလဲဆိုရင်မြန်မာ font နဲ့ပတ်သက်ပြီးတော့ကျွန်တော် Capcut ကိုမသုံးပါဘူးအဲ့ဒါလည်းကျွန်တော်ခဏပြောပါတယ်ဒါပေမဲ့လည်းခဏ comment မှာမေးပါတယ်မြန်မာ font တွေသုံးကြည့်နေဆိုရင် VNF ကိုသုံးပါ VNF tutorial အစားအဆုံးလည်းကျွန်တော်တင်ထားပေးပြီးသားရှိပါတယ်ဒီမှာလည်း link တွဲပေးထားမယ်ပေါ့နော်အဲ့ဒီမှာတွားကြည့်လို့ရပါတယ် Okay အဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်